မင်္ဂလာပါမြို့ရပြည်သူကြီးကိုမောင်များခင်ဗျာဒီနေ့ကျွန်တော်ပြပေးသွားမှာတော့ locomotion or animated logo ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြတော့မှာဖြစ်ပါတယ် YouTube မှာ copyright လွတ်ပါတယ်ပေါ့နော်တောင်းလို့အဆင်ပြေပါတယ်အဲ့လိုသိရပါတယ်ဒီ software နာမည်လေးကတော့ Canva ဆိုတဲ့ software လေးဖြစ်ပါတယ် link နဲ့တင်ပေးမယ်နော် link နဲ့တင်ပေးလိုက်မယ်နော် Canva ဆိုတဲ့ software လေးဖြစ်ပါတယ်ကျွန်တော် software လေးတွေဝင်လိုက်ပါမယ် software ကဆက်စပ်ပုံချင်းဆိုလို့ရှိရင် Gmail နဲ့ login ဝင်ရတယ်ပေါ့နော်ကိစ္စတော့မရှိပါဘူးဝင်လို့ရပါတယ် Okay ကျွန်တော်တို့ဒီမှာ login နဲ့ဥစ္စာလေးရိုက်ရှာလို့ရပါတယ်ကျွန်တော်ကတော့ကတော့ရှာထားတာဆိုတော့နော်ဒီမှာကျွန်တော်တို့ animated logo ဆိုတာလေးရှိရဲ့ animated logo ပေါ့နော် animated logo အဲ့ဒါလေးကျွန်တော်တို့ရှင်းလိုက်မယ်ပေါ့နော်ဒါ locomotion ပေါ့နော် already ကိုပဲစာလေးတွေရိုက်ထည့်လိုက်အောင်မယ်အဲဒီတော့ဟို teach first ဆိုတာလေးလည်းမစိုးအောင် forget လား forget လားအဲ့လေးမစိုးဘူးနော် smoke ဆိုတာလေးလည်းမစိုးဒါလေးကိုချက်ကြည့်ဝါမိုက်တယ်ဒါ agency တွေကလုပ်တဲ့ဥစ္စာဒါလေးမိုက်တယ်ဒါ free ရတယ်ပေါ့နော်အောက်မှာတော့ pro တွေကပတ်စံပေးတောင်းရတာပေါ့နော် pro တွေဒီမှာ pro တွေအများကြီးပဲရှိတယ်29တော့သုံးလို့ရပါတယ်ပေါ့နော်ဒီ free တွေမှာလည်းကောင်းတဲ့ကောင်တွေအများကြီးရှိပါတယ်လှပတာလေးတွေအများကြီးရှိရဗျထားကျွန်တော်တို့စောဟိုလေးတောက်ပြီးတော့လောက်ပြလာအဆန်းပေါ့ဒါဆိုလုပ်ရမှာပါဒီထဲဝင်လိုက်မယ်Okay ခဏလောက်စောင့်ပြီခဏလောက်လို့စောင့်ပြီပါဒီလေးရွှေ့လိုက် Okay ဒီစာလေးကိုပြောင်းမယ်ပေါ့နော်ပြောင်းလိုက်ကိုကြက်တဲ့ဟာလေးကိုကိုရဲ့ channel နာမည်လေးကိုထည့်လိုက်ပေါ့နော်ကျွန်တော်ဒီမှာ MDRK လို့ထည့်မယ် MDRK ဒီအပါလေးမှာ postcard လို့ထည့်လိုက်ပါနော်ကျွန်တော်အတန်လွှင့်တာဆိုPODCAST postcard CHANNEL postcard channel ပေါ့နော် Okay အကြောင်းလေးရတော့မပြောင်းတာကောင်းတယ်နော်ဘာလို့လဲဆိုတော့သူကဒီ color theory သဘောတရားရဲ့အဖြူအနက်ပေါ့နော်အစိမ်းအနီပေါ့အဲ့လို၄အောင်ပဲပေးတာပေါ့နော်ပန်းအောင်လားခေါ်လာနေအဲ့လိုလေးသူက auto လေးပေးတာဆိုတော့အတန်းလေးပဲကောင်းပါတယ်ပြီးမှပြင်လို့ရရပေါ့နော်ပြီးမှအတန်လေးထည့်ပေါ့ဒီလိုဆိုမစိုးပါဘူးဒါလေးကိုစတုပ်လေးခတ်ခြင်းလည်းခတ်လို့ရတယ်ဒီသားတစ်ချက်ဒါလေးစတုပ်လေးပါလေးခတ်လှပလေးဖြစ်လာဒီမှာအောက်မှာကာလာလေးရွေးလို့ရမယ်ပေါ့နော်အဖက်လေးထည့်လို့ရမယ်ဟောလို့စတုပ်ပါသွားပြီပေါ့နော်ဒီအားဆိုအကြည့်တာမကောင်းတော့ဟောလို့ပဲကောင်းတယ်ဟောလို့ Okay ငေါရှိနောက်က Nikon ဘာလို့ရှိရဲဒါစလုံးအယူလေးတွေဒါသူပြတာပေါ့နော်အော်ဆိုးရမိုက်တယ်လို့ဆိုရင်ဝေါကြိုက်တယ်ကြိုက်တယ်နည်းနည်းတော့ကြိုက်ဘူးနော်ကြိုက်တော့သူထောင်းလူပဲကောင်းပါ Okay ရပြီထားဒါလေးကိုကျွန်တော်ကြိုက်ပြီဆိုလို့ရှိရင်စီးရလို့ရပါပြီပေါ့နော် download ပေါ့နော်ဒီမှာ Okay ရပါပြီဒီဘက်ထပ်တိုးမယ်ဆိုလို့ရှိရင်ဒီမှာပတ်စံပေးရမယ်နော် quality ထပ်တိုးမယ်ဆိုလို့ရှိရင်ပတ်စံပေးရမယ်သူက original နဲ့မ download လို့ရပါတယ်ညံပါတယ် line ကောင်းရင်ပေါ့နော်ပရိယာလေးတော်တော်လေးလှပတာလေးရှိပါတယ် copy လည်းလုပ်တယ်ဆိုတော့အဆင်ပြေပါတယ်ဒီမှာ thanks for watching လို့ like and subscribe ပါညာပေါ့နော်အဲ့လိုဟာကြီးလည်းဒီမှာရှာလို့ရပါတယ်အဆင်ပြေပါတယ်ပေါ့နော် Okay အားလုံးကျေးဇူးတင်ပါတယ်ဒီ video လေးကအကျိုးရှိရဆိုရင် like and subscribe ပေးကြလို့ရပါတယ်အားလုံးပဲစိတ်ချနာခြင်းကိုကြံပါခြင်းနဲ့ပြုလုပ်ကြပါလေခင်ဗျာ